Mupa pipu dopuwe itako bumupukwa keledeo. Motu bamu baku kura teki. Mo Maria kekahu dia batu kura teki. Dopuwe bumupukwa teo. Kapsumero tamai Dewa lo Mo Maria ta si so teso ine penahu bawe ini deblo tete I aku dulu yetelo palilo pasa yedo te ka kata katso Loti lo se taka no Maria ni weda Amu ni lo ekapa khi tamasele mumu ekapa ni betu beta lo mumu ini me jetasa so tweba tuko gi gade lo Dopuwe pumbuwa deo tata kuk sole Mo Maria hipwa kayeta lo kokudeli lo soba meda dito tolo tak sole Mo Maria hipwa tatine meweda lepta deba apa ago Akaba Boya Loki Subetado Asa Date Batapa Lapada Umu Abunelo Doloki Hitatine Meweda Akaba Tugi Tubalo Datukapa Abu Losotake Akabana Pesos vi good jine good nide do pakapa batu kapa ta kumu ni ne lo dolo ki et jine me weda ba klesma tatu kenyo ta kenyo tama lo so de ke pakaba ta kenyo do biku master wa pona po pa do wala luba tama se pite pa lo tabalo so megi lu lo so megi pakaba Taeta tui Tata kenyo do Akaba dulo Dito Topu we do Hipo Kopo do ni lo Nale cha Nia leve kongom nia la te chao Ua leve Kenyo chuana the junk. Hello. Tomorrow Nenela Chapio. The Chapimero yet the Mayo. Through to Dionisia Mulura today. But the Mammy Sadia, Tikia Sadia, the May John letter of Yamia Yoga. Have you met? Mero Tisha Daiha. A Judu, 2 years. Pay message the Ria Judu. Loot Mero, Pipsi, Fatima Mero, Pipi, Guadalupe, Mexico Mero, Pipini, who Mero, Roykama, Yay Jare, so they have a pili, Yao Navy Pipi, Chanda go Pipi, Joku Mero, Pipini, Mero, Tribira, the new river, Panamacheka. This is the right. There is a general who part-time. Never part-way are less.
ကိုကျမ်းမာရေးကိုဘယ်လိုစောင့်ရှောက်ဖို့ဆိုပြီးတော့ရေးထားတွေ့တယ်ဘယ်လိုလုပ်ပြီးတော့ fit ဖြစ်မလဲတော့ဘယ်လိုလုပ်ပြီးတော့ weight ကြီးလျှော့ရမလဲဆိုတာအများကြီးရေးထားရှိတယ်အဲ့တော့နှလုံးကိုဘယ်လိုကောင်းအောင်လုပ်ရမလဲနှလုံးဆေးတွေကြောက်ကတ်တို့အသေးတို့ပါစားရဲဆိုရင်အသေးကောင်းမယ်နော်အသေးကောင်းမယ်ဗီတာမင်ရမယ်အုံနောက်အာယုံကြောကောင်းကြာစားရင်အုံနောက်အာယုံကြောကောင်းမယ်ဆိုပြီးအမျိုးမျိုးရေးထားတယ်အဲ့ဒါပြေစပင်းနဲ့ပတ်သက်လည်းပြီးတော့ဘယ်လိုပြုစုရမလဲဆိုတဲ့အကြောင်းရေးထားတာရှိတယ်စပင်းလည်းပါတယ်သွားလည်းပါတယ်မျက်စိလည်းပါတယ်ဒီနှာခေါင်းလည်းပဲပါတယ်နော်အပြင်တော့မျက်ခုံးလေးလည်းပါတယ်မျက်ခုံးလေးဘယ်လိုလုပ်ရမလဲဆိုတော့အရေးကြီးဒါတွေအားလုံးကကိုယ်ကျမ်းမာရေးအတွက်လိုအပ်တယ်ပေါ့နော်ဒါတွေကိုကဲ့ရတာလည်းမဟုတ်ဘူးဒါတွေအတွက်ကြီးစုဖို့ရလည်းပဲဒီခေတ်ကြီးမှာပေါ့နော်လိုအပ်တယ်ပေါ့ဒါပေမဲ့ဒီတော့နောက်တစ်မျိုးပြောနေတယ်ပေါ့နော်ဝိညာဉ်ကျမ်းမာဖို့ပြောတယ်ဝိညာဉ်ကျမ်းမာဖို့ဒီမေတော်ထင်ရှားပြတိုင်းကကိုယ့်အပြစ်များအတွက်ကိုယ့်ရဲ့အားနည်းချက်များအတွက်တောင်းပန်ပြီးတဲ့နောက်နောင်တရဖို့အတွက်နဲ့ဘဝအသစ်ပြောင်းလဲဖို့ရအတွက်မေတော်အပြည့်ပဲစာနာရှိခရစ်တော်ဘုရားလည်းပဲကိုယ့်ရဲ့အပြစ်တွေကိုအခွင့်လွတ်ဖို့ရအတွက်လိုက်ပြီးတော့ကိုယ့်ရဲ့သားသမီးတွေကိုလိုက်ရှာတယ်သမီးတည့်ရဲ့အပြစ်အခွင့်လွတ်ပြီးစသဖြင့်ပေါ့နော်ကျမ်းစာထဲမှာလည်းပဲအမျိုးမျိုးကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့ဟာဒီလိုမျိုးမေတော်ရဲ့ရှေ့မှာလာတဲ့အခါမှာကိုယ့်အပြစ်များအတွက်တောင်းပန်ပြီးတဲ့နောက်ဘုရားရှင်ရဲ့သနာခြင်းနဲ့အခွင့်လွတ်ခြင်းကိုကျွန်တော်ရဖို့ရအတွက်ကျွန်တော်ကြိုးစားကြတယ်။ယာမင်းကြီးကိုယ်တိုင်လည်းပြောတယ်နော် I am also a sinner ပေါ့နော်။ယာမင်းကြီးကိုယ်တိုင်ပြောတယ်ကျွန်တော်လည်းပဲအဖြစ်တည်းတယောက်ပါပဲတဲ့။သူ့ရဲ့အားနည်းချက်ရှိတယ်ဆိုတာသူပြောတယ်။အဲ့ဒါမို့ယန္တာယောဟန်ကဂျွန်ကပြောလဲဆိုလို့ရှိရင် if you say that you have no sin you are a liar ကိုယ်စီမှာအပြစ်မရှိဘူးလို့ပြောတယ်ဆိုလို့ရှိရင်မင်းကမူသားပြောတယ်မင်းကလူညာပဲလို့ပြောတယ်တို့လူတွေအားလုံးဟာနော်အပြစ်ရှိတဲ့လူတွေဖြစ်တယ်ကိုယ်အပြစ်များအတွက်တောင်းပန်ပြီးတော့ဘုရားရဲ့ရှေ့မှာအခွင့်လွတ်ခြင်းကိုကြိုးစားရမယ်ဆိုတာလေတော့သူ့ရဲ့သားသမီးတွေကိုအမြဲပဲဆုံးမတယ်ဒီအချက်ကမေတော်ကသင်ပေးတိုင်းဘာကိုပြောလဲဆိုလို့ရှိရင်ဆုတောင်းကြဖို့သူတို့ဖြစ်စိတ်ပရိစိတ်ကြဖို့တို့နေတိုင်းစိတ်ပရိစိတ်လားစိတ်ပရိစိတ်လားဘုရားကိုအားကိုးဖို့တို့ရဲ့အမေမေတော်ကိုအားကိုးဖို့အမေမရှိတဲ့ဘဝအမေမရှိတဲ့နိုင်ငံအမေမရှိတဲ့အသင်းတော်ဟာတော့6ကပ်ပြီးတဲ့နောက်အတိတ်ပဲမရှိတဲ့တော့ဘဝဖြစ်ပါလာပါလိမ့်မယ်တော့ဒါသူတို့စပည့်ပုံသွားပြီနော်တရားနမဝိုင်းလို့ပြောစပည့်ပုံသွားပြီဒါတော့တို့အတွက်အမြဲပဲစံစာထဲမှာပါလို့ဆူတောင်းပေးနေတယ်နော်သူ့စီမှာဒါသူတို့စီမှာစပည့်မရှိတော့ဘူးဒီရှင်းစံစာထဲမှာစပည့်ဝိုင်းဆိုတာဘာလဲလို့ဒီပဲပြရကပျော်ရွှင်ခြင်းဒီဟောတော့တကယ်လက်ထပ်ပွဲကာနာလက်ထပ်ပွဲမှာတော့မေတော်ဟာလက်ထပ်ပွဲမှာစပည့်တကယ်စပည့်ပုံသွားတဲ့ကြောင့်မို့ခရစ်တော်ဘုရားကိုရေရနေပြီးတော့စပည့်ဖန်ဆင်းခတ်တယ်ဒါပေမဲ့ပြန်ပြီးတော့ကြည့်တဲ့အခါမှာစပည့်ရေဆိုတာဒီ scripture ဒီကျမ်းစာရဲ့အဖြစ်ပြရပါတယ်ပျော်ရွှင်ခြင်းဒါဒီကြောက်စီမှာပျော်ရွှင်ခြင်းမရှိတော့ဘူးဘာလို့လဲဆိုတော့အပြစ်ဖြစ်နေတဲ့ကြောင့်အပြစ်ရှိတဲ့ကြောင့်မို့ပျော်ရွှင်ခြင်းမရှိဘူးဒါဒီမိသားစုမှာပျော်ရွှင်ခြင်းမရှိတော့ဘူးဒုမို့ဝိုင်းဒါဒီနိုင်ငံမှာပျော်ရွှင်ခြင်းမရှိတော့ဘူးဒါတော့သူအားလုံးအတွက်နော်ဆူတောင်းပေးနေတယ်ဆိုတာရေပဲအောင်းမေးပြီးတော့ဘယ်တော့အားကိုးမယ်စိတ်ပရိစိတ်ပဲဘုရားကိုအမြဲပဲတတိယတဲ့တန်တာတဲ့သာသမီများဖြစ်နိုင်ဖို့ရအတွက်ကြိုးစားကြရအောင်ဘုရားကိုအားကိုးတဲ့လူကျွန်တော်ဒီခရစ်တော်ဘုရားရဲ့ဘဝမှာကျမ်းစာတွေတော့မပါဘူးပုံမြင်လေးတွေကျွန်တော်တို့ကြားအဲ့ပုံမြင်လေးထဲမှာတစ်ခုကပါလဲဆိုလို့ရှိရင်ခရစ်တော်ဘုရားဝေးဖွားပြီးတဲ့နောက်ဘယ်သူကခရစ်တော်ဘုရားတတ်ချင်တာလဲ
သူကလည်းသူကလည်းဒီလိုဖြစ်ခရစ်စမတ်ပြီးခံမဲ့လို့ဖြစ်နော်ဟလားဒီအိမ်လေးနဲ့ဟိုလိုကလည်းကြော်သွားလိမ့်မယ်ခရစ်စမတ်မရပဲနဲ့သူကတတ်ချင်တာလေဟုတ်ပြတာပြီးသူစစ်သားတွေလွတ်တယ်မလားစစ်သားတွေလွတ်တဲ့ခါမှာဒီဒါလည်းဒီဂျူးဘာလဲဂျူးဆယ်နဲ့မာရီယာတကယ်စုလေးပွေပြီးတော့ဗာလဲအတမခါဆိုတော့အစ်ချစ်ကိုထွက်ပြေးတယ်မလားထွက်ပြေးတဲ့ခါမှာတဲ့သူတို့အချိန်မရှိတော့ဘူးပေါ့နော်အချိန်ပြစစ်သားတွေသူ့နောက်မှာလိုက်နေတော့သူတို့ဘယ်နဲ့ပြေးလဲဆိုဂူထဲထွက်ဂူထဲကိုသွားပြီးတော့ပုံးလိုက်တယ်ပေါ့ဂူထဲပုံးတော့မှရဲစစ်သားတွေကလက်ကလေးရိုက်လာလိုက်လာတယ်ဒါပေမဲ့တဲ့ဂူထဲလည်းရောက်တော့ပင့်ကူကဘာလို့လဲဆိုဂူကိုဝအောင်ပါလို့ဘာလို့လိုက်လဲပင့်ကူအိမ်ဘာလို့လိုက်လဲဆောက်လိုက်တယ်ဆောက်လိုက်တော့စစ်သားတွေကဝင်လာပြီးတော့ဒီလူတွေဒီနာပြောက်သွားဒါပေမဲ့ဒီထဲမှာမရှိနိုင်ဘူးဘာလို့ဆိုဘာတွေ့ရလဲပင့်ကူအိမ်ကြီးတွေ့ရဆိုတော့အဲ့ဒါလည်းပဲသူကအခြားဘက်ကိုလှည့်ပြီးတော့သွားတယ်ဘုရားနဲ့ဘုရားလူတွေအတွက်ဘုရားကိုအားကိုးတဲ့လူတွေအတွက်ဘယ်လောက်ဘုရားသခင်ကကာကွယ်ဆောင်းရှောက်ပေးတယ်။နောက်ဆက်ပြီးတော့အဖြစ်တယ်လေးတစ်ခုပါလဲဆိုရင်ခဏပြောတဲ့အတိုင်းပဲအီဂျစ်ပြည်ကိုပြေးတယ်ပေါ့ပြေးတဲ့ခါမှာဒီပါလက်စတိုင်းကနေပြီးအီဂျစ်ပြည်ကိုပြေးတဲ့ခါမှာတဲကံနာရတွေနဲ့ဖြတ်သွားတယ်ခဏပြီးကြောက်ဘူးတွေကနေဖြတ်သွားတယ်လူတွေရှိလဲဆိုဓမြတွေရှိတယ်ဓမြတွေရှိပြီးတော့ဓမြတွေကတိုက်ပြီးစားနေကြတာပေါ့နော်ဓမြတိုက်ပါအဲ့တော့ယေရှုမာရိယာဇူဇေယာလည်းဓမြတိုက်ခံရပြီးတော့ဒါပေမဲ့သူကဆင်းရဲတယ်ပေါ့နော်ဒီတော့ကပိုက်ဆံရှိရလဲမို့ဆင်းရဲတယ်ဆိုပြီးတော့သူတို့အိမ်မှာလည်းဓမြပါလဲဆိုပြီးသူတို့အိမ်မှာဘာလို့လဲကျွေးမွေးတယ်ပေါ့နော်ကျွေးမွေးပြီးတော့အဲ့ဓမြရဲ့သားလေးတယောက်ကရှိတယ်ငယ်ငယ်လေးပဲအသက်တစ်နှစ်တောင်မပြည့်သေးဘူးသူဟာကလေးချင်းချင်းပေါ့သူအချစ်ပြီးတော့ဒီကလေးလေးကိုပွေတယ်ပေါ့ပွေထားပြီးတော့သူကဆူတောင်းတယ်တဲ့ဒီနေ့နော်ဒီနေ့ဒီရဲ့တို့ဓမြအဖွဲ့တို့သားဓမြသားမင်းတို့ကဲလို့ပေါ့နော်ငါတို့လည်းပဲတနေ့နေ့ငါ့ကိုလည်းပဲတနေ့နေ့ကြာကဲပါဆိုပြီးတော့အဲ့ဓမြလေးကဆူတောင်းတယ်တဲ့ဆူတောင်းပြီးတော့ဟိုးနောက်နှစ်ပေါင်းဘယ်လောက်လဲ33နှစ်အကြာမှာဒီဓမြကိုပြန်မှတွေ့တယ်ပြန်မှတွေ့တယ်ထင်တယ်ကားတိုင်းမှာညာဘက်မှာသူကရောက်နေတယ်သူကလည်းဓမြအကြောင်းကိုအသက်ဆူတောင်းပြီးတော့သူတစ်ဖြစ်စေဗတိစိတ်ပါပြောလေနော်ဒီတတိယချက်ကပါလဲဆိုရင်သူများအပေါ်မှာမေတ္တာကရုဏာပြတာကရုဏာလုပ်ငန်းမှာကြိုးစားပါတယ်တို့ဘေးမှာဆိုလို့ရှိရင်အကူအညီလိုတဲ့လူတွေတူးနဲ့တေးရှိတယ်မြန်မာပြည်တစ်ပြည်လုံးမှာအကူအညီလိုတဲ့လူတွေအများကြီးဖြစ်နေတယ်မြန်မာပြည်တစ်ပြည်လုံးမှာစစ်ဖြစ်နေတယ်မြန်မာပြည်တစ်ပြည်လုံးမှာဒုက္ခရောက်နေကြတယ်ရာဘိုင်တယောက်နော်ဒီဘာရာဘိုင်တယောက်ကပြောလဲဆိုရှင်သူအကူအညီလိုလို့ဒုက္ခရောက်တာကိုမြင်ရင်တဲ့စိတ်မှာတာဝန်ရှိတယ် If you see one suffering physically you have the spiritual duty to help လူတယောက်လိုအပ်နေတဲ့ခန္ဓာကိုယ်ရတစ်ခုလိုအပ်တယ်တာကိုမြင်တယ်ဆိုလို့ရှိရင်သိစီမှာသူများတော့အဲ့လိုကူညီဖို့ရအတွက်ဝတ္တရားရှိတယ်ကျွန်တော်အပြောဆုံးချိန်ကပိုက်ဆံရှိတဲ့ချိန်မဟုတ်ဘူးအပြောဆုံးချိန်ကစီးပွားရေးကောင်းတဲ့ချိန်မဟုတ်ဘူးအပြောဆုံးချိန်ကသူတစ်ပါးကိုကူညီနိုင်တဲ့အချိန်ကအပြောဆုံးပဲတစ်ပါးသူကိုအမြဲတမ်းကျေးဇူးတင်ပြီးတဲ့နောက်ပြင်နိုင်ဖို့ရအတွက်နဲ့ကျေးဇူးတင်ခြင်းကိုခံကျင်တာတဲ့တစ်ပါးသူကိုအမြဲပဲတို့ဟာကျေးဇူးတင်တတ်ဖို့ရအတွက်ကြိုးစားသွားရအောင်အဲ့တော့ဘယ်လိုပြောချင်လဲအမြဲပဲပြောတဲ့သတင်းလေး၃ခုဟာ၃ချက်ကပါလဲပထမချက်ကပါလဲကိုယ်အပြည့်များအတွက်ဝမ်းနဲ့ပြီးတော့တောင်းပါရအောင်ဒုတိယချက်ကဆုတောင်းကြရအောင်သူတစ်ဖြစ်စိတ်ပြီးစိတ်ကြအောင်တတိယချက်ကဘုရားကိုရေမေတ္တာပြရအောင်ကုဏပြ။အမေတို့ကြရပြီဆိုလို့ရှိရင်ခရစ်မတ်ပြည်ကြီးခိုင်းနေတယ်။ဒီဆံလိုပဲအောင်ပြီဟုတ်လား။